ဆေးဘက်ဆိုင်ရာအသုံးပြုတဲ့ဆက်ရုပ်တွေဟာနုညံ့သိမ်မှုတဲ့ခွဲစိတ်ကုသမှုတွေလှုပ်တဲ့ဆရာဝန်တွေအတွက်ပို့ပြီးတော့အသေးစားစိတ်ချမှုရှိအောင်ကူညီပံ့ပိုးပေးနေပါတယ်။ဆက်ရုပ်တွေရဲ့ကျွမ်းကျင်စွာလှုပ်ဆောင်မှုဟာလက်နဲ့ကင်တွေအသုံးပြုတာထက်ပို့ပြီးတော့ကောင်းမွန်ပါတယ်။ဒီခင်မီပစ္စည်းကိရာတွေကဆရာဝန်တွေရဲ့လုပ်ငန်းတွေကိုပုံမှန်မြန်ဆန်စေပါတယ်။အပေါ်ကနေဆွတ်တဲ့သွားအတူလောက်ရမှာလဲအချိန်နှစ်နာရီလောက်တတ်တာစီရဲလို့ဆိုပါတယ်။ဗီဒီယိုသတင်းတောက် George Putty ရဲ့သတင်းတော်ကိုတော့ဥဆက်မိုးကြီးကဆက်ပြီးတော့တင်ပြပေးပါမယ်ရှင်။ကွန်ပျူတာရဲ့ထင်းချုပ်မှုနဲ့လောက်ကန်နေတဲ့ကျမ်းမာရေးသုံးကိရာတွေဟာဆရာဝန်တွေအတွက်ကောဒူနာတွေအတွက်ပါပိုးပြီးတော့လွယ်ကူတက်တောင့်တက်တာဖြစ်စေပါတယ်။ဖြစ်လေဖြစ်လာများပြီးရှုပ်ထွေးလာတဲ့သွားအတူဆိုင်တဲ့ကိစ္စဟာဆရာဝန်နဲ့အချင်းချင်းတွေ့ဖို့လိုရပါတယ်။သွားပဲဆိုင်ရာကျွမ်းကျင်သူကအသေးတက်ဖို့သွားတူပြုတ်လုံနေချိန်မှာလူနာဟာယာယီသွားတူတခုကိုတတ်ထားရပါတယ်ဒီလုပ်ငန်းကို1980နှစ်လပိုင်းတွေကစပြီးဆက်ရုပ်တွေနဲ့လုပ်ကင်လာကြပြီးအချိန်ကလည်းနှစ်နာရီကျော်လောက်ပဲကြာပါတယ်သွားစည်းကမ်းကထိုင်ကုန်ပေါ်မှာထိုင်ရတဲ့အချိန်ကလည်းပိုးပြီးတော့နည်းပါးသွားပါတယ် 12 minutes worth of chair time for the patient the rest လူနာအနေနဲ့ခုံမှာထိုင်ရမယ့်အချိန်က7မိနစ်လောက်ပဲကြာပါတယ်ကျန်တဲ့အချိန်ကပါးစပ်နဲ့မဆိုင်တဲ့အပြင်မှာပဲလောက်ရတာပါ Michael Silvius နဲ့သူ့ရဲ့လက်ထောက်သူဟာ Washington အနီးမှာရှိတဲ့မြောက်ပိုင်း Virginia ကအလုပ်ခန်းမှာလူနာတယောက်ကိုသွားအသစ်တက်ပေးဖို့အတွက်လုပ်နေကြပါတယ်ပုံမှန်လွန်နဲ့ဖောက်ရတာဟာ9မိနစ်လောက်ပဲအချိန်ယူရပါတယ် Plastic ပစ္စည်းအသုံးပြုပြီးပျက်စီးနေတဲ့သွားပုံစံတူယူတဲ့နေရာမှာ Silvius ကအချောင်းသဏ္ဍာန် Video Camera ကိုအသုံးပြုပြီးတော့သွားနဲ့သွားတဝိုက်ကို Video ရိုက်ယူလိုက်ပါတယ်ဒီနေရာရောက်မှာကွန်ပျူတာကနေပြီးတော့သွားတူပုံစံထုတ်ယူတာနဲ့ဆက်ရုပ်ကိုညွှန်ကြားဖို့ပြင်ဆင်ပါတယ်။သွားအရွယ်ထက်မကြီးတဲ့ကြွေသွားဒုံးကလေးကိုတိုက်စားပြတဲ့ပုံဖော်ဆက်ထဲကိုတိကျထည့်လိုက်ရပါတယ်။အဲ့ဒီထဲမှာကြွေဒုံးကိုတိုက်စားပြလိုက်တဲ့အခါအတိအကျပုံတူဖြစ်လာစေပါတယ်။သွားတူကိုမာကျောအောင်10မိနစ်လောက်အပူချိန်မြင့်မြင့်ပေးပြီးတော့ဖုတ်ရပါတယ်။အဲ့ဒီအချိန်အတွင်းမှာတခြားသွားတွေနဲ့အယောင်ဆင်တူအောင်ညှိတာလှုပ်ပေးပြီးရင်သွားတူကိုတက်ပေးဖို့အဆင်သင့်ဖြစ်နေပါပြီ။ထွက်လာတဲ့အနေထားကိုလူနာတွေသဘောကျကြပါတယ်။It feels amazing. The tooth feels like ကောင်းလိုက်တာရှင်ငကိုသွားအတိုင်းပါပဲဒီနည်းပညာလဲတနေ့မှာခင်နောက်ကြသွားအောင်ပါပဲလို့ဒေါက်တာ Silvius ကပြောဆိုပါတယ် The other thing you really look forward to is genetic engineering and ကျွန်တော်တို့မျှော်လင့်ထားတာကမျိုးရိုးဗီဇနဲ့တီထွင်ဖန်တီးမှုပါပုံတူပွားယူတာမျိုးပါလူနာရဲ့မူရင်းသွားအတိုင်းဖြစ်အောင်ပေါ့ဗျာအခုတော့လူနာတွေဟာတစ်ချိန်တည်းလာရုံနဲ့သွားတူလဲတက်လို့ပြီးစီးသွားတာကိုစိတ်ချမ်းသာနေကြတယ်လို့သူကပြောပါတယ်ခင်ဗျာ